ရုရှားနိုင်ငံမော်ရှ်ကင်မြို့လေးဟာကြွက်တွေကိုချစ်ခင်နှစ်သက်တာကြောင့်ထင်ရှားတဲ့မြို့ဖြစ်ပါတယ်။ဒီမြို့လေးမှာအနှစ်30သက်တမ်းရှိပြီဖြစ်တဲ့ကြွက်ပြတိုက်တစ်ခုလည်းရှိပါတယ်။ဒီနှစ်ကတော့တရုတ်ရိုးရာပြက်ကရင်အရ12နှစ်မှာတစ်ခါကျရောက်တဲ့ကြွက်နှစ်ဖြစ်တာနဲ့အညီဒီမြို့လေးမှာလည်းကြွက်ပွဲတော်ဆင်နွှဲကြဖို့ရှိပါတယ်။ AP သတင်းကိုခြေခံပြီးကုညံဝင်းအောင်ကပြောပြပါမယ်ရှင်။ကျွတ်တွေကိုချစ်မြတ်နိုးတယ်ဆိုပြီးနာမည်ကျော်ကြားတဲ့ရုရှားနိုင်ငံကမော်ရှ်ကင်မြို့လေးဟာဗော်ဂါမီကန်းနဘေးမှာရှိပြီးမော်စကိုမြို့ကနေကီလိုမီတာ400လောက်ဝေးပါတယ်ရုရှားဘာသာစကားနဲ့ကျွတ်လို့အမည်ရတဲ့မော်ရှ်ဆိုတဲ့စကားလုံးကနေဒီမြို့နာမည်ဖြစ်လာခဲ့ပြီးအဲ့ဒီမြို့ကကျွတ်ပြတိုက်ဟာအနှစ်30ရှိလာခဲ့ပါပြီဒီပြတိုက်မှာ1990ခုနှစ်ပထမဆုံးပြခဲ့တာကကျင်းနီယောင်ကျွတ်ရုပ်ကလေးဖြစ်ပါတယ်ဒီပြတိုက်မှာကမ္ဘာနိုင်ငံအသီးသီးကနေရောက်လာကြတဲ့ပုံသဏ္ဍာန်မျိုးစုံအရွယ်မျိုးစုံရှိတဲ့ကြွက်တွေကိုစင်နေနဲ့ခင်းချင်းပြထားတယ်လို့မော်ရှ်ကင်ကြွက်ပြတဲ့အမှုဆောင်ဒါရိုက်တာလူဘော့ဂရစ်ချူကင်နာကပြောပါတယ်။ Когда-то мы бросили клич на весь мир. တခါတုန်းကဒီကမ္ဘာလုံးကိုကျမတို့စီဖိတ်ခေါ်လိုက်ပြီးနောက်နိုင်ငံစုံကကြွက်တွေမော်ရှ်ကင်မြို့မှာလာစုဝေးကြတော့တာပါပဲ။နိုင်ငံအမျိုးမျိုးကနေရောက်လာကြတာပါ။အခုဆိုရင်တရုတ်၊ပြင်သစ်၊မွန်ဂိုလီးယား၊ဂျပန်၊စင်ကာပူ၊ဂျာမနီနဲ့တခြားထင်ရှားတဲ့နိုင်ငံတွေလူမသိသေးတဲ့နိုင်ငံတွေကပါသူတို့ဒေသကိုကူစားပြုတဲ့ကြွက်နဲ့ပတ်သက်တဲ့လက်ဆောင်တွေပေးသွားကြပါတယ်။ဒီပြတိုင်းမှာဖန်နဲ့လူထားတဲ့ကြွက်ကျွေးတဲ့ရက်ထည်တွေနဲ့လှုပ်ထားတဲ့ကြွက်ရုပ်လုံးကြွတွေအပြင်ချောကလက်နဲ့ပုံဖော်ထားတဲ့ကြွက်ရုပ်ထုတွေနဲ့ပြည့်ကျက်နေပါတယ်ကြွက်လိုပုံဖော်ထားတဲ့ပါမို့တောင်ရှိပြီးဂျာမနီနိုင်ငံစတူဂရက်မြို့ကလက်ဆောင်ပေးတာပါကြွက်ချစ်သူတွေအခုချိန်ထိပေးပို့လာတဲ့စာတွေကိုလည်းစူးစောင်းပြသထားတယ်လို့ပြတိုက်မှုဂရက်ချူကီနာကပြောပါတယ်ရှန်တိုချနာကိုပီနာရှောပရီဇီဒန်တာမတော်ရချီတူရီကလည်းကျွတ်နဲ့ပတ်သက်လို့ရည်စရာ၊ချောက်စရာ၊ဝမ်းနဲ့စရာ၊ဇလန်းတွေရေးပို့ပါတယ်။ကလေးတွေချပြန်တော့စုနေနေပါပါရမလားမျှော်လင့်ပြီးသူတို့ထုံးစံအတိုင်းကြွက်ပုံလေးတွေဆွဲပို့ပါတယ်။ဘသူပဲဘာပို့ပို့ကျမတို့လက်ခံပါတယ်။ဒီကြွက်ပြတိုက်မှာနိုင်ငံပေါင်း38နိုင်ငံကကြွက်တွေနဲ့ပတ်သက်တဲ့လက်ရာ1000လောက်ရှိပါတယ်။မော်စကိုမြို့မှာနေထိုင်တဲ့တရုတ်အမျိုးသမီးလီလီကပြားလိုက်ကိုလာရောက်လေပတ်သူပါဒီမျိုးငယ်လေးကရုရှားရဲ့ရိုးရာအမွေနှစ်ကိုထိမ့်သိမ်းထားပါတယ်မျိုးကြီးပေထက်စာရင်ဒီကလူတွေကပွင့်နေပြီးတော့သဘောကောင်းကြတယ်လို့မြင်ပါတယ်ဒီကဘာကြီးမှာကိုရှ်ကင်းမျိုးလေးကိုကြွက်မျိုးတော်လို့တောင်ခေါ်ရလိမ့်မယ်လို့ပြားလိုက်မှုဂရက်ချူကီနာကပြောပါတယ်နှစ်စဉ်ဒီမျိုးလေးကိုကြီးသွားဧည့်သည်ပေါင်း2သိန်းလောက်လာရောက်တယ်လို့မြို့တောင်ဝန်ရှိသူတွေကပြောပါတယ်ကိုရှ်ကင်းမျိုးမှာ1996ခုနှစ်ကစလို့ကျွက်ပွဲတော်ကိုစတင်ကျင်းပခဲ့ပါတယ်ဆက်ပြီးကျင်းပသွားဖို့လည်းလုပ်နေပါတယ်ဒီနှစ်ကျွက်ပွဲတော်ကိုဇူလိုင်လဒုတိယပတ်စနေနေ့မှာကျင်းပဖို့ရာထားပါတယ်ဒီပွဲတော်မှာလူတွေကကျွက်ပုံသဏ္ဍာန်ဝတ်ဆင်တာမျိုးကားတွေကိုလည်းကျွက်လို့ပြင်ဆင်တာမျိုးစီတန်းလမ်းလျှောက်ပွဲကြီးလုပ်သွားဖို့ရှိပါတယ်ခင်ဗျာ